ကိုနေဝင်းအဲ့လိုပြောတဲ့ဟာဆိုကျွန်တော်အမူအရအမူအရခဏခဏပြန်ရရကျွန်တော်တော့ရီးတာနားလေးရေးတယ်မမကြီးကိုစိတ်တိုင်းကြပြရနော်။အော်ငါလည်းတစ်ခုလောက်တော့တောင်းတင်တယ်သူကကျွန်တော်လည်းတစ်ခုပေးအောင်လို့ပြောသွား။ကိုကယူသွားလားမယူသွားလားတော့မသိလိုက်ဘူး။ဟုတ်ပဲ။ကျွန်တော်လည်းပေးအောင်တစ်ခု။ကဲရော။ကျွန်တော်ကနားဇလန်းနေရအတူလေးတွေပောက်တယ်ဆိုတော့လေဒါ။အာကျွန်တော်တစ်ဖွဲ့သားလုံးကိုစားရောကျွန်တော်စူးစမ်းထားတဲ့ဟာတွေရောပျော့တာပေါ့။ဒါပေမဲ့အဲ့ဟာလေးတွေအဲ့စင်းထဲမှာပျော့စရာဆိုလို့အဲ့ဒါလေးပဲပါ။အာကျန်တာတကယ် heavy drama တွေပဲဟုတ်။အခုရေးသေးရင်ဇလန်းသွေးလေးကဟိုစမ်းနေပြစောင့်ကကျွန်တော်ခေဘီကကျွန်တော်ဟိုပြောတော့ကတော့ဒီဝတ္ထုကိုဖတ်ကြည့်လိုက်တော့ကျွန်တော်လည်းအဆင်မပြေတော့ဘူးကျွန်တော်မလုံနိုင်ပါဆိုတာလေကိုကြောင့်ဝတ္ထုကနာမည်ကြီးရောကိုကြောင့်ပြတ်သွားမှာတော့စိုးရင်လည်းအစိတ်တွေကတော့များတယ်ဗျာအဲဒါမဲ့သူတို့လှုပ်ကြည့်လိုက်ဒီထက်မှကျတော့လေဟိုအဖေစိုးလို့မို့အထည်ကြီးပြတ်သွားတယ်သားဆိုတော့ဟိုလိုက်တယ်တိုက်တယ်ဆိုတော့ကျွန်တော်အဲဆိုလေအဒီခေဘီကလည်းကိုမိသားစုလိုဖြစ်နေတော့အာရိုက်ကြည့်ဆိုပြီးတော့ကျွန်တော်အဲဒီ၄ယောက်တကယ်ချင်း၄ယောက်ဆက်လေးကိုရိုက်လိုက်တယ်ပေါ့အဲအဲ့ဇက်ကပြဟိုတော်တော်တော့ကြိုးစားရတယ်အရန်ဟိုပုံမှန်သူများတွေထက်ကျွန်တော်ပိုအားဆိုင်ရတယ်အဲဘာလို့ဆိုတော့ဟိုသူတို့တွေကျွန်တော်ကိုထွန်းတို့ဟိုရဲရင်အောင်တို့ကိုနေဝင်တို့ဆိုတာကကြတော့သူတို့ဒီလိုတိုက်မျိုးကရှိပြီးသားကျွန်တော်ကကြတော့ AD87 နေတယ်ဟိုဥမာကျွန်တော်ကနေမှာရှိရင်တော့မှလက်ဖိတ်ဆိုင်ဆိုပြီးတိတ်မထိုင်နဲ့သူဗျာအဲအဲ့ကြတော့အဲ့အရာတွေကိုသူတို့စီရပဲမေးပြီးတော့အဲ့လိုပုံစံမျိုးတွေလုပ်ခဲ့ရတယ်။ပြီးရင်ကျွန်တော်ရဲ့ဟို heavy scene တွေပါဆိုရင်အဲ KB ကအမဆိုအာကျွန်တော် scene တွေ scene ကြီးပါပြီဆိုရင်လမ်းယူဆိုင်ပြီးဒါဒီလိုလောက်ရမယ်ပါညာပေါ့။အများကြီးတော့ကြိုးစားထားတာဗျ။အခုဇလန်းနေရအတူလေးတွေပောက်တယ်ဆိုတော့လေဒါအာကျွန်တော်တစ်ဖွဲ့သားလုံးကိုစားရောကျွန်တော်ကြိုးစားထားတဲ့ဟာတွေရောပျော့တာပေါ့။ဒါပေမဲ့အဲ့ဟာလေးတွေအဲ့ scene တွေမှာပျော့စရာဆိုလို့အဲ့အရာလေးပဲပါ။အာကျန်တာတကယ် heavy drama တွေပဲဟုတ်ထိတ်ဆုံးတိရအဲ့ဒါပြောတို့ပို့ဝင်တို့ပို့ငါးပြေတော့မှာလို့ခန်းနေတော့အားအားရရနင်းတိရလည်းတော့ပါမလို့နည်းလေးလှကျင်တယ်ဗျာဟိုတရုတ်ဆောင်ဆိုလေနည်းနည်းလှကျင်တယ်ဆိုမရဘူးလာဖြတ်သွားဖြတ်ရမယ်ဒီလိုင်းလုံးလို့မရဘူးဆိုရအဲတော်တော်စုပ်စည်းစပစ်စုပ်ပြက်နဲ့ရိုက်ခဲ့ရတဲ့ကားလေးပေါ့ဟုတ်အမှတ်တရအဲ့လိုအဲ့ဒါပေါ့တငယ်ချင်းတွေတယောက်နဲ့တယောက်ချစ်တာရဲ့ဒါပေမဲ့တငယ်ချင်းတွေရဲ့ဒုက္ခတွေကိုအတူတူရင်ဆိုင်ကြော်လွားကြတာပေါ့နော်ဒီအရှိဆုံးတငယ်ချင်းတွေပါဖြစ်နေတယ်ပေါ့ဒီထက်မှာတော့တငယ်ချင်းရဲ့တန်ရောစင်နေပြီးရင်မိသားစုတွေမှာဖြစ်နေတဲ့ပြဿနာကိုဘယ်လိုဖြေရှင်းတာလဲရရသအစုံပဲပေါ့ဟုတ်ဇောပိုင်ဆိုရဲခွန်ရလိုက်ဒီကောင်းဆိုင်ဩဘောတော်တုံးလေဘွာမင်းရလေခွန်ရလိုက်နာမည်တော့သူ့နာမည်ပေးထားတယ်ဒီစီကလည်းရားလေးပညာလေးရေပေါ့အဲတကားလောက်ကိုထွန်းကလီဒါဖြစ်သွားမယ်တဲ့အဲဘာလို့ဆိုဟိုကိုထွန်းကဒိုင်ယလော့ချပေးတယ်ဒီလိုလေးပြောတယ်၄ယောက်လုံးကတော့ညီတယ်ဗျအဲဘာလို့ဆိုတော့ကျွန်တော်ကလည်းဒီ၃ယောက်လုံးကိုကြိုက်ခဲ့တဲ့သူဗျပြီးရင်သူတို့နဲ့သူတို့ကလည်းကျွန်တော်ဟိုအသိရမလားဟိုအပြင်မှာလည်းခင်မင်မင်ရှိရတဲ့သူတွေဆိုတော့ဒီတယောက်နဲ့တယောက်ကဘာမှဟိုသူတားရကိုတားရမရှိဘူးဗျအဲဒီလိုလေးညီလို့လိုက်တာအဲအဲ့ကြတော့၄ယောက်ကတော့တော်တော်ညီတယ်ဗျဟုတ်ဆိုးတယ်မယ်ရလိုက်ရအေးအဓိကတော့တာဝန်ပဲပေါ့နာမည်ကြီးဝတ္ထုကြီးဖြစ်နေတော့じゃတော့ဒါပေမဲ့အကောင်းဆုံးတော့ကြိုးစားထားပါတယ်တစ်ဖွဲ့တော့မျိုးကျော်ချောင်ဆိုပြီးတော့မှလေဟိုဗီယိုလေးတက်နေရလေအော်သူရှေ့မှာဇကားဟုတ်တယ်သူမျိုးကျော်ဆိုတော့အဲ့ထဲမှာလေဟုတ်တယ်ကျွန်တော်တို့ကじゃတော့အဲ့နေရာじゃအဲ့စင်ရじゃသူဦးစီးတဲ့စင်ဖြစ်နေပေါ့အဲ့လိုတွေဖြစ်နေကျန်တာじゃတော့အဲ့လိုတယောက်ကိုတယောက်ဦးစီးတဲ့စင်လေးတွေရှိတယ်အဲ့တော့သူဦးစီးတဲ့သူဆရာကြီးပေါ့အဲ့ line ပါတော့လေးတော်တော်ပေါက်နေရတော့ line ပေါ်မှာခေါင်မလေးကိုခေါ်ပြီးတော့လေဒီလိုလေးရောရှိခဲ့လေရိုက်တော့မတရားလေးဩရိုက်တော့ရီချင်တာရောပြီးရင်ရိုက်နေကြဆိုပေမဲ့ဥပမာကျွန်တော်ရွာမှာသွားရိုက်တာဆိုတော့အများကြီးကြည့်နေကြကြည့်တော့နည်းနည်းတော့ရှက်တယ်ဗျတကယ်ရှက်တဲ့ထဲမှာပါတယ်ပြီးရင်တကယ်အကောင်မလေးတရုပ်ဆောင်တွေကိုလည်းအားနာတယ်ပြီးရင်ကြည့်နေတဲ့ဟိုចောင်းသားចောင်းသူတွေလည်းအားနာတယ်ပေါ့အိုက်စင်ရရအဲကိုထွန်းဆိုရင်အဲတချို့ဟာလည်းနည်းနည်း short ဆိုဒါပေမဲ့လေဝတ္ထုတိုင်းပဲလောက်ရတာဆိုတော့အဲ့လိုရှက်တဲ့စိတ်တွေရည်ရင်တဲ့စိတ်တွေတော့များတယ်ဗျအဲ့စင်ရတော့ဘလိုရလေးတွေတရားချက်ခဲ့ရတယ်အဲအဲ့ဒီကိုနေဝင်းအဲ့လိုပြောတဲ့ဟာဆိုကျွန်တော်အမူရဆိုခဏခဏပြန်ရရကျွန်တော်ရည်ရအာခဏခါရှိခါလောက်တော့ဖြစ်မယ်အဲ့ဒါတားလေးအဲ့ဒါဆိုထသူရည်ပြီသူကြိုက်တယ်မဟုတ်ကျွန်တော်ကဘေးကလူတွေရှိရပါမလားသူကြိုက်တယ်ရတယ်နားလေးတွေရှိတယ်မမကြီးကိုစိတ်တိုင်းကြပြရနော်ငါလည်းတစ်ခုလောက်တော့တောင်းတင်တယ်လို့သူကကျွန်တော်လည်းတစ်ခုပေးအောင်လို့ပြောသွားအကွာယူသွားလားမယူသွားလားတော့မသိလိုက်ဘူးဟုတ်ပဲကျွန်တော်လည်းပေးအောင်တစ်ခုကဲရောကျွန်တော်ໃຫ້ကြိုင်နာအန်တွေ့ရတွေ့ရအဲ့ကောင်ဒီဗီဒီယိုလေးကတခြားအပြင်လူတွေပြန်ယူတင်တာတွေရောပေါက်တယ်ဗျဟုတ်တယ် TikTok တွေမှာရောအန်တွေ့ရအဲ့ကားလေးကလေဒါမချခင်ဟောပြလွန်းတော့မှာဗျဟုတ်ဒီဟိုဟာပေါ့73ရက်နေပေါ့73ရက်နေအဲ့တော့
စိတ်တန်းကြမှုရှိလားပြေဝါတာကိုရိုက်ခဲ့ရတဲ့တောက်ချောက်မှာကြာတော့အာဟိုစိတ်တိုင်းကြဟိုလူဆိုတော့အမြဲတော့ကိုယ်တော့စိတ်တိုင်းကြတော့မှဒါပေမဲ့ဒီအဒီအိုက်ချိန်မှာတော့အဲ့ဒါတော့အကောင်ဆုံးအတက်နိုင်ဆုံးပေါ့နော်အစွမ်းကုန်တော့လောက်ခဲ့တာပဲတချို့ဟိုအဖေနဲ့ငိုရဆင်းနေပါလေဆို2ရက်3ရက်ဇက်တိုက်ရရတဲ့ခါနောက်ရက်ရှူတင်နားလိုက်တဲ့ချိန်ဆိုကိုယ့်ကိုမုန်းကြက်နေပေါ့နော်အဲ့မူမထုတ်တတ်တာပေါ့အဲ့လိုလေးတော့ရှိတယ်အဲတခါလေးအဲ့တော့ငွေချင်းနေပျော်ပါနေတာဆိုကိုယ်ကလေးနေတာလေးတွေအဲ့လိုဟိုဒါပေမဲ့သူတို့ကအဆင်ပြေတယ်ဒါပေမဲ့ကိုစိတ်ထဲမှာတော့ဒီထက်နည်းနည်းလေးပိုလောက်ချင်တယ်ပေါ့အကုံလုံးတော့အားရကျင်တတ်ပါတယ်ကိုလုံးကတော့အကုံလုံးအကျံပြေကျွန်တော်တို့၃ယောက်လုံးဒီလိုလေး तू ကလည်းဒီလိုလေးလှုပ်လိုက်မယ်အတိုင်းတိုင်းမင်းပဲ तू ကတော့ဟိုငါကတော့ဟိုဟာကြီးတယ်ဆိုပြီးငါဒီလိုလှုပ်လိုက်မယ်မရှိဘူးအဲဒီလိုလေးလှုပ်လိုက်မလားရှေ့ရတယ်လည်းလှုပ်ပြရဆိုအဲ့ဆိုကိုထွန်းပြောရတိုင်းလုပ်မယ်ကိုထွန်းကလည်းအဲ့ဆိုကိုထွန်းဒီလိုလှုပ်လိုက်မယ်နော်အဲအဲ့လိုပေါ့အဲ့လိုပုံစံဆိုကိုထွန်းကတော့တအားချစ်ဖို့ကောင်းတယ်ထင်ပါပါအကုံလုံးပေါ့အဖွဲလုံးပေါ့မင်းသားပြောက်ထိမှာမှာခဲ့လားအပါရဲသူကမင်းသားမဖြစ်ခင်ねကျွန်တော်အေးဇမ်မဲ့တော့ကနေဆိုတော့လေအသူတချင်းနေねအဂီတာတွေပါတီးတယ်အဆောင်တွေပါတွားတယ်ဆိုတော့အသူတချင်းနေတော့တော်တော်ကြိုက်ခဲ့တယ်ထင်ပါပါတော့အကိုကကျတော့ဒါတဘောဆန်နေမင်းသားဒီမှာလည်းပါတယ်နော်ကျတော့လေအေးကျွန်တော်ကပေးများတယ်ထင်ပါပါဒါပေမဲ့ရိုက်တဲ့ခါတော့ပေးမရှိပါဘူးဒါပေမဲ့နည်းနည်းလေးပဲနည်းနည်းလေးပဲအေးလာကျင်တဲ့စိတ်လေးပေါ့အဲ့လိုလေးပဲရှိရပါတခါလေးကိုထုံးတော့ကြောင့်ငိုနေလဲနှစ်ချီထွက်ဘာထွက်လဲမရအောင်ကျွန်တော်ကြအဲ့အဲ့ဒါတွေထွက်နေရက်ချင်တာမလုချင်တော့အဲ့လိုပုံစံမျိုးရှိရပါအမှန်တော့အရင်လှချင်တာလည်းမဟုတ်ဘူးပေါ့နည်းနည်းလို့ပေးမြချင်တာပေါ့အေးပေါ့အစိုးဝိုင်းကိုမပြချင်တာပေါ့အိစိတ်ကိုအခုလိုလေးပြန်ဖြောင်းနေရလေ character ချင်းချင်းလုပ်တဲ့ခါကြတော့ character ပေါ်မှာပဲစီမျောဖို့ပေါ့နော်ပေးမများဖို့ဒီဟာပေါ့လှစရာမလိုဘူးဟို idea တစ်ခုလုပ်မယ်ဆိုလို့ရှိရင်အဲ့လိုတော့တွေးနေတော့ပို့ပြီးရလာတယ်ပေါ့တော့နည်းနည်းတော့ပေးများလေးစိတ်ကတော့ရှိနေတော့မယ်ပေါ့အဲအခုမရှိတော့အိုက်ကရဲ့ပြူတာလုံးဝမရှိတော့အိုက်ကဆိုအေးဆေးပဲအေးဆေးပဲဘာမှမပြင်းဟုတ်တယ်နောက်တစ်ခါကတော့ဒီလူကားကအဲတစ်ခုတော့ကန်းလန်းတာရှိတယ်ဒါပေမဲ့အဲ့ဒါတိတ်ဟိုကိုနဲ့အရန်ဟိုမဖြစ်သေးတော့ကြတော့အဲ့တစ်ခုတော့နည်းနည်းလေးရှောင်လိုက်တယ်ပေါ့ဒါပေမဲ့အိုက်စကားလည်းရမ်းလိုက်တယ်အဟုတ်တယ်ဗျစိန်နန်းတော်ကဟိုမန္တလေးမှာရှိရဲ့ကက်ပီတန်မောမောပေါ့နော်စနစ်စားသုံး14မှာ Grand Open ရှိပါသေးရဲ့လို့ချေရတဲ့မန္တလေးပြည်သက်တွေအတွက်လဲအဲတခြားအမှုပညာရှင်တွေလည်းတွေ့ဆုံလို့ရပါဘောဟုတ်ဂိမ်းတွေလည်းစောကြမယ်ပြောစရာစီစဉ်တွေလည်းအများကြီးပါမယ်ဗျဟုတ်ချေရပြည်သက်ကြီးကျွန်တော်ကတော့ဒီထက်ကျွန်တော်တို့တစ်ဖွဲ့လုံးတော့ဒီထက်ပို့ပြီးတော့ RPP ပေါ့အောင်လို့ပြောဆိုအများကြီးပဲကြိုးစားပြီးရိုက်ထားတယ်မနက်ဆိုလည်းအစိုးကြီးတွေပေါ့9နာရီ6နာရီထပြီးတော်တော်ပြီးရိုက်တယ်ညဆိုလည်းမိုးချုံမှပြန်ပြီးရိုက်ထားဒါကတော့အဲ့ချိန်တွေရောပေါ့အများကြီးတော့ကြိုးစားထားတယ်အဲဒါကြောင့်ဟိုဒါချိရပြည့်တဲ့ကြီးလေဒါကြိုက်နှစ်သက်မယ်လို့ကျွန်တော်ကမျှော်လင့်ပါတယ်လို့ကျေးဇူးများတင်ပါတယ်